ခုဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့တကဘာလုံးကယောဂါဘီးနဲ့ကြုံတွေ့နေရချိန်မှာတရုတ်နိုင်ငံဟာတောင်တရုတ်ပင်လယ်မှာဆင်းရဲလေ့ကျင့်မှုကိုအကြီးအကျယ်ပြုလုပ်ခဲ့တာနဲ့ပတ်သက်ပြီးတော့တရုတ်တို့အကြံဒါအကုန်မဲလားဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုဖော်ပြပေးချင်ပါလေ။အမေရိကန်ပါဝင်ကမ္ဘာနိုင်ငံအားလုံးနီးပါးကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးနဲ့အလုတ်ရှုပ်နေချိန်မှာတရုတ်ကတောင်တရုတ်ပင်လယ်အတွင်းလေရင်တင်စစ်သင်္ဘောများပါဝင်တဲ့ဆင်းရဲလေ့ကျင့်မှုကိုအကြီးအကျယ်ပြုလုပ်ခဲ့ပါလေ။တရုတ်နိုင်ငံဟာငင်းပွားရေပိုင်နဲ့အတွင်းကြီးမားတဲ့ဆေးရေးလေ့ကျင့်မှုများလည်းပြုလုပ်နေခဲ့ပါလေ။အဲဒီဆေးရေးလေ့ကျင့်မှုများမှာရေငုပ်သင်းမောတိုက်ဖျက်ရေးလည်းပါဝင်ပြီးအမေရိကန်နိုင်ငံကိုကိုရိုနာဗိုင်းရပ်စ်ပိုးအပြည့်အဝမကူးစက်မီကလမ်းညွန်ဒုံးကျည်တက်ဆင်ထားတဲ့အမေရိကန်ဖြတ်သင်းမော USS McCampbell ကိုတောင်တရုတ်ပင်လယ်မှာဖြန့်ချပြီးနောက်ထိုဆေးရေးလေ့ကျင့်မှုကိုပြုလုပ်ခဲ့ခြင်းဖြစ်ပါလေ။တရုတ်ပြည်သူလူမျိုးရေးတက်မတော် PLA ဟာနိုင်ငံရဲ့ပထမဆုံးသောလေရင်တင်သင်းမောလင်ဒိုနီဥဆောင်တဲ့စီးရေးလေ့ကျင့်မှုများနဲ့လေတောင်တရုတ်ပင်လယ်အတွင်းအင်အားတိုးချဲ့နေခဲ့ပါတယ်။အဲ့ဒီလေ့ကျင့်မှုဟာတောင်တရုတ်ပင်လယ်မြောက်ပိုင်းလေရင်တင်သင်းမောစီးရေးလေ့ကျင့်မှုအပြီးထပ်မံလေ့ကျင့်မှုဖြစ်ပါတယ်။ຫນွေဥရာသီအစောပိုင်းဘူဟိုင်းရေလက်ကြားမှကြမ်းတမ်းတဲ့ပင်လယ်ပြင်အခြေအနေများအောက်မှာG15 တိုက်လေရင်များဟာလင်နိုနင်လေရင်တင်သင်းမောကုန်းပတ်လေရင်ကွင်းမှပြန်တက်သွားပြီးနာယီများစွာအကြာမှပြန်လည်ဆင်းသက်ခဲ့ပြီးတော့ရေတက်လေချောင်းတက်ကတူမှနီးပညာများအတွက်နီးစနစ်ပြန်လည်ထူထောင်ရေးလေ့ကျင့်မှုအောင်မြင်ပါတယ်လို့တရုတ်ပြည်သူ့လွတ်မြောက်ရေးတက်မတော်နေ့စဉ်သတင်းစာကမတ်လ23ရက်နေ့မှာကြေညာထားပါတယ်စီးရဲလေ့ကျင့်ခြင်းကို COVID-19 ကူးစက်မှုအချိန်ဟုန်မြင်မာနေချိန်မှာပင်ရက်တံမှာမဟုတ်ဘဲလေရင်ရှိလေရင်မှုများလေ့ကျင့်မှုကိုဆက်လက်လုပ်ဆောင်ရမည်ဖြစ်တယ်လို့လည်းဖော်ပြထားပါတယ်။နောက်ဆုံးပြုလုပ်ခဲ့တဲ့ပင်လယ်ပြင်စီးရဲလေ့ကျင့်မှုဟာကူးစက်ရောဂါတိုက်ဖျက်ရေးရဲ့အစိတ်ပိုင်းဖြစ်တယ်လို့တရုတ်အစိုးရမီဒီယာများကဆိုထားပါတယ်။လေရင်တင်သင်းမောတစည်းဆိုတာမောင်းကန်းမှာလူအများအပြားစုယုံနေရပြီးကူးစက်ယောဂါများခံရနိုင်ရည်ရှိတဲ့စစ်သင်္ဘောတစဉ်ဖြစ်ပါလေ။သက်ဆိုင်ရာတောင်များကိုအောင်မြင်စွာထမ်းဆောင်နိုင်တဲ့အတွက်ကြောင့်လင်ဒိုနင်လေရင်တင်သင်္ဘောဟာကူးစက်ယောဂါထိန်းချုပ်ရေးကြီးမားတဲ့လုပ်ငန်းကိုဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့ဘေကျင်းအခြေစိုက်ရေချောင်းကျွမ်းကျင်သူလီဂျယ်ကအစိုးရအာဘော Global Times ကိုပြောပါလေ။နိုင်ငံရဲ့ဒုတိယမြောက်လေရင်တင်သင်္ဘောဖြစ်တဲ့ရှင်တောင်းမှာလဲဖေဖော်ဝါရီ18ရက်နေ့ထိ COVID-19 ရောဂါကူးစက်မှုမရှိဟုမြို့ချစ်စိတ်ပြင်းထန်တဲ့သတင်းကောင်းကြီးများနဲ့အရိဒအာဘော်များအတွက်လူသိများတဲ့ Global Times ကဖော်ပြတော်လဲနောက်ပိုင်းအခြေအနေအသေးစိတ်ကိုတော့ဖော်ပြခြင်းမရှိဘူးလို့သိရပါတယ်။အမေရိကန်နိုင်ငံဟာထိုအရေးပါတဲ့စစ်မျက်နှာကိုလုံးဝစွန့်ပစ်ထားခြင်းမပြုပါဘူး။၎င်းတို့ရဲ့ဒုံးကျည်တင်ဖြတ်သင်းမော USS Barry DDG-52 ဟာလက်နက်ပစ်စီးရေးလေ့ကျင့်မှုကိုမကြာသေးမီရက်များကပြုလုပ်ခဲ့ပြီးတောင်တရုတ်ပင်လယ်တွင်းဒုံးကျည်ဒဇင်ပစ်ခတ်ခဲ့ကအနောက်ပစိဖိတ်မှာရေချောင်းတွာလာမှုစစ်ဆင်ရေးကိုဆောင်ရွက်ခဲ့ကြောင်းအမေရိကန်အမတ်9စစ်သင်္ဘောအုပ်စုကကြေညာထားပါလေ။ဒုံးကျည်တင်ဖြတ်သင်္ဘောဟာလက်နက်ပစ်စီးရေးလေ့ကျင့်မှုအတွင်းဒုံးကျည်ဒဇင်ပစ်လုပ်ခဲ့ပြီးထိုစစ်ဆင်ရေးကိုပြုလုပ်ခဲ့တယ်လို့အမတ်9ရေတက်သင်္ဘောအုပ်စုရဲ့လူမှုကွန်ရက်မှာလွန်ခဲ့တဲ့တစ်ပတ်ကဖော်ပြထားခဲ့ပါတယ်။တောင်တရုတ်ပင်လယ်တွင်းမှာတော့အမေရိကန်နဲ့တရုတ်တို့ရဲ့ရေတက်အင်အားအပြိုင်မှုကိုဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်။ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။